မင်္ဂလာပါပရိသတ်ကြီးတို့ရေထီးစော့ထိုင်းမှာကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်မှာတော့မြန်မာယဉ်ကျေးမှုနဲ့အုပ်ချုပ်ရေးရဲ့အထောက်ထိပ်ကာလဖြစ်တဲ့ပကံခေတ်အကြောင်းကိုပြောသွားပါမယ်AD 849ခန်းကနေ1989အထိနှစ်ပေါင်း400ကျော်ကြာမြင့်ခဲ့တဲ့ဒီကာလကမြန်မာသမိုင်းမှာရွှေခေတ်တစ်ခုအဖြစ်ထွန်းပေါ်ခဲ့ပြီးဒီနေ့ထိကျမတို့ရဲ့ယဉ်ကျေးမှုအမွေအနှစ်တွေကိုပုံဖော်ပေးခဲ့ပါတယ်ပကံခေတ်ရဲ့အစာပြုခြင်းကိုပြန်ကြည့်မယ်ဆိုရင်ပမာလူမျိုးတွေကမြန်မာနိုင်ငံထဲကိုနောက်ဆုံးမှဝင်ရောက်လာတဲ့အုပ်စုတစ်ခုဖြစ်ပါတယ်။သူတို့ကယနေ့ရှမ်းပြည်နယ်ကိုဖျက်ကျော်ပြီးကြောက်စိန်တွေကိုတစထိုးရောက်ရှိလာခဲ့ကြပါတယ်။ဒီဒေသကစဘာစိုက်ပျိုးရေးအတွက်မြေဩဇာကောင်းတဲ့အေယာဝတီမြစ်ဝှမ်းနဲ့နီကတ်တဲ့အတွက်အခြေချနေထိုင်မှုတင်တော်တဲ့နေရာတစ်ခုအဖြစ်ရွေးချယ်ခဲ့ကြတာပါ။ဒီလိုနဲ့ကြောက်စိန်မှာ17ခရိုင်လို့ခေါ်တဲ့အခြေချမြို့ရွာတွေကိုစတင်တည်ထောင်ခဲ့ကြပါတယ်။နှစ်ပေါင်းများစွာကြာလာတဲ့အခါလူဦးရေထူထပ်လာပြီးစီးပွားရေးနဲ့လူမှုရေးပိုင်းမှာတိုးတက်လာခဲ့ပါတယ်။ဒါကြောင့်ဗမာတွေကမြန်မာနိုင်ငံအလဲပိုင်းဒေသကိုတဖြည်းဖြည်းနဲ့ချဲ့ထွင်အုပ်စိုးနိုင်ခဲ့ကြပါတယ်။အစောပိုင်းမှာဗမာတွေကသူတို့ရဲ့အကြီးအကဲကိုမင်းလို့ခေါ်ခဲ့ကြပြီးရှမ်းလူမျိုးတွေရဲ့စောဆိုတဲ့အသုံးအနှုန်းကိုပေါင်းစပ်ပြီးမင်းစောလို့သုံးစွဲခဲ့ကြပါတယ်။အချိန်ကြာလာတဲ့အခါအာဏာရှိလာတဲ့ခေါင်းဆောင်တွေကိုမင်းကြီးလို့ဂုဏ်ပြုခေါ်ဝေါ်လာခဲ့ကြပါတယ်။ဒီမင်းကြီးတွေထဲမှာပကံဒေသကဆက်သွယ်ရေးနဲ့ဇီဝရေးအချက်အခြာနေရာဖြစ်လာခဲ့ပြီးပကံမင်းကြီးတွေကဒေသအနှံ့ကမင်းစောတွေရဲ့အကြီးအကဲဖြစ်ထွန်းပေါ်လာခဲ့ပါတယ်။တမိုင်းမှတ်တမ်းတွေမှာပကံဟာရွာ19ရွာနဲ့စတင်ဖွဲ့စည်းခဲ့တဲ့ဆိုတဲ့အဆိုပါဒီဒေသရဲ့အစောပိုင်းမျိုးပြဖြစ်ပေါ်မှုကိုဖော်ပြနေပါတယ်။ဒီလိုနဲ့ပကံကတဖြည်းဖြည်းမြမတမိုင်းရဲ့ဗဟိုချက်ဖြစ်လာခဲ့ပါတယ်။နောက်ပြီးပကံခေတ်ရဲ့အထောက်ထိပ်ကာလကအနော်ယထာမင်းကြီးAD 1044 1089လက်ထက်မှာရောက်ရှိခဲ့ပါတယ်။သူကပကံကိုစီးလုံးညီညွတ်တဲ့အင်ပါယာတစ်ခုအဖြစ်ပြောင်းလဲတည်ဆောက်ခဲ့ပြီးမွန်တို့ရဲ့တထုံမျိုးကိုအနိုင်ယူကယနေ့မြန်မာနိုင်ငံရဲ့နယ်နိမိတ်တိုင်းနီးပါးကိုသိမ်းပိုက်အုပ်ချုပ်နိုင်ခဲ့ပါတယ်။အနော်ယထာကဗုဒ္ဓဘာသာကိုပြည်ထောင်စုဘာသာအဖြစ်သတ်မှတ်ခဲ့ပြီးစေတီပထိုးတော်တော်များများကိုတည်ဆောက်ခဲ့ပါတယ်။အနော်ယထာရဲ့လက်ထက်မင်းတွေဖြစ်တဲ့ကျန်စစ်သား AD 1089 1111အလောင်းစီတို့ AD 1111 1159နရပတိ AD 1184 1213တို့လက်ထက်မှာလေပကံကအင်အားကြီးပြီးစီးလုံးညီညွတ်မှုရှိတဲ့တိုင်းပြည်အဖြစ်ဆက်လက်ရည်တည်ခဲ့ပါတယ်။ဒီမင်းတွေကဗုဒ္ဓဘာသာကိုအားပေးမြှင့်တင်ခဲ့ပြီးပကံမှာစေတီပထိုးထောင်ပေါင်းများစွာကိုတည်ဆောက်ခဲ့ကြပါတယ်။ဒီကာလမှာပကံကအိန္ဒိယတီဟိုတရုတ်တို့နဲ့ကုန်သွယ်ရေးလှုပ်ဆောင်ခဲ့ပြီးစီးပွားရေးနဲ့ယဉ်ကျေးမှုပိုင်းမှာထွန်းကားခဲ့ပါတယ်။ဒီလိုနဲ့ပကံဟာအရှိတောင်အာရှရဲ့ယဉ်ကျေးမှုဗဟိုချက်တစ်ခုအဖြစ်ထင်ရှားလာခဲ့ပါတယ်။ဒါပေမဲ့နောက်ပိုင်းမင်းမျိုးစင်တွေမှာအုပ်ချုပ်ရေးစွမ်းရည်နဲ့စီလုံးညီညွတ်မှုအားနည်းလာခဲ့ပါတယ်။ AD 1289ခန်းမှာမွန်ဂိုအင်ပါယာကျွမ်းမင်းဆက်ရဲ့ကျူးကျော်မှုကြောင့်ပကံကအင်အားယို့လာခဲ့ပါတယ်။မွန်ဂိုရီရဲ့တိုက်ခိုက်မှုကပကံရဲ့စီးပွားရေးနဲ့အုပ်ချုပ်ရေးစနစ်ကိုပြိုလဲစေခဲ့ပြီးပကံမင်းဆက်ကတဖြည်းဖြည်းနဲ့ကြာဆုံးလာခဲ့ပါတယ်။မွန်ဂိုရီတက်ဆုပ်သွားပြီးနောက်မှာလည်းကြာစွာစောနဲ့စောမွန်နဲ့လိုနောက်ဆုံးပကံမင်းတွေကအမေရိကန်အုပ်ချုပ်သူတွေသာဖြစ်ခဲ့ပြီးတကယ်အာဏာဆက်ကရှမ်းညီနောင်3ရက်လက်ထဲရောက်ရှိသွားခဲ့ပါတယ်။ဒီလိုနဲ့ပကံခေတ်ကြီးကသူ့ရဲ့ခန္ဓာမှုနဲ့အတူအဆုံးသတ်သွားခဲ့ပြီးမြင်ဒီကာလမှာတိဆောက်ခဲ့တဲ့စေတီပထိုးတွေဗုဒ္ဓဘာသာအမွေအနှစ်တွေနဲ့ယဉ်ကျေးမှုဆိုင်ရာအောင်မြင်မှုတွေကတော့ဒီနေ့အထိမြမသမိုင်းရဲ့ဂုဏ်ယူစရာအမွေအနှစ်တွေဖြစ်ရှိနေစေပါပဲ။မိတ်ဆွေကသမိုင်းအကြောင်းတွေစိတ်ဝင်စားတဲ့သူဖြစ်တဲ့ဆိုရင်တော့ channel လေးကို like and subscribe လေးလုပ်ခဲ့ဖို့မမေ့ပါနဲ့ရှင်။